So I don't want Amos on Pian and Shine Wing and I go to change the Shine Wing and do the other way. You go to buy 10 was okay. I need a job of pitching on the food to get some web here. I mean, so Sally Yare, you know, Juichiama, Top Himla, Tasumla, Muye, Sure, Sushin, you know what time, maybe you're going to Cavalli, Pian, Mio, Subian, and Subiama, and now Puerto Monge the U. ဒီတွေ့ကြွတွေ့မယ်အင်ပြန်မို့ပွဲဖန်တော့ဆယ်ရင်ငုံနေမယ်အလူပညာလောကလူပြောရင်ကျွန်တော်ပြိုင်ပွဲဆောင်ဝင်နေချိန်ပေါ့နော်ပြိုင်ပွဲဆိုတော့ကျွန်တော်အိမ်မဆောင်ပြိုင်ပွဲလေးကျွန်တော်ဝင်ပြိုင်ခဲ့တယ်ပေါ့နော်လွန်ခဲ့တဲ့ 17 နှစ်လောက်ရှိပြီ 17 နှစ် အဲ့လိုရှိသွားပြီပေါ့နော်စတနေဆိုအိမ်မဆောင်စီဇန်2မှာကျွန်တော်ဝင်ပြိုင်နေအကြီးကြီးလူတွေထဲမှာလည်းကျွန်တော်တို့အိုရီအဖွဲ့တွေမှတ်မိကြအောင်မဲ့လူတွေလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဟုတ်ကျွန်တော်အိမ်မဆောင်စီဇန်2ကအချိန်ဝင်ရမှာဟုတ်အိမ်မဆောင်ကတော့ကျွန်တော်ထူးဆန်းနေပြအိမ်မဆောင်ကအမှန်ကျွန်တော်ကတင်မောတက်ဖို့လုပ်နေရအဲ့ချိန်ကတင်မောတက်ဖို့လုပ်နေတော့ကျွန်တော်ကဒလမှာတောက်
ပေါ်လိုက်သွားတယ်ပေါ်လိုက်သွားပြီးတော့ဖောင်ဘူးတော့တုံးတော့အဲ့တော့ဖောင်ဘူးတုံးတော့ကျွန်တော်မပေါ့ဘာလို့သူ့ဆရာပဲယူပြီးတော့နှစ်ယောက်ကြောက်တောင်တင်ပြီးတော့ပြန်လာခဲ့တယ်ပေါ့နော်ကျောင်းကနေပြန်လာအဲ့လိုဆိုတော့နောက်တော့သူကြံခဲ့တယ်ကျွန်တော်ပါသွားတယ်ပေါ့နော်ဆိုတော့အဲ့အရာနေတစ်ဆင့်တပြေးပြေးနဲ့ရေထဲမရောက်ဖက်နဲ့အခုကုန်းပေါ်ရောက်နေအောင်ဟောပေါ့လဲဆိုတော့ကျွန်တော
အိမ်ကနေထွက်လာတော့ကျွန်တော် uniform နဲ့ထွက်လာတာ helmet ဒီပိုက်ပါအဲ့ဒီဝတ်စုံနဲ့ပဲကျွန်တော် Jensen Square ကိုသွားကျွန်တော် bus car နဲ့အဲ့မှာကျွန်တော်လမ်းမှာစဉ်းစားလှဲတဲ့နေကျွန်တော်စဉ်းစားကျွန်တော် hand dowry wine မှာစင်းရမလားကျွန်တော်မျိုးရက်တီဆက်လိုက်ရမလားဆိုတော့ကျွန်တော်တခါတည်းဆုံးဖြတ်ပြီးတော့အဲ့ဒီနေမှာပဲ hand dowry wine မှာစင်းပြီးတော့သွားပြိုင်လိုက်တာပေါ့နော်အဲ့လိုနဲ့ဒီလမ်းကြောင်းပေါ်ဒီနေ့ဒီချိန်လေးရောက်လာတာပေါ့ဟုတ်အမ်မိဘတွေကတော့ ဒီကျောင်းသားနေရပဲထင်တာပေါ့เนาะဒါကျွန်တော်တို့ကအဖြူနဲ့ဒီဘားနဲ့ဘောင်းမြေပြားလေးနဲ့ဘူးဖက်နဲ့တော့အားတော့ဆိုတော့ဟိုဘက်ဒလာဘက်ကိုတော့အမေကတော့ဆောင်းဝဲသွားဖြစ်နေပဲထင်တာပေါ့နောက်တော့မှကျွန်တော် MRD4 ကလူတွေအဲကျွန်တော်ရှေ့ရောက်ထဲမှာပါသွားတယ်ကန်ကောင်းထောက်မှာဆိုတော့ရှေ့ရောက်ထဲမှာပါသွားတော့ အမတ်တရပါဟုတ်အခုချိန်ဒီနားလည်းမပေးပါနဲ့အမေကဟုတ်ဆိုတော့ကယ်ရီယာကြီးတစ်ခုလုံးကိုကျွန်တော်အဲ့ဒီဘတ်စကားပေါ်မှာပဲတခါလေးရွေးချယ်လိုက်ရတာပေါ့ဆိုတော့ဒီနေ့ကအယောက်90ရာနေရှေ့ရောက်ကိုရွေးမနေဆိုတော့အဲ့ဒီအယောက်90နေမှာလည်းကျွန်တော်ပါတယ်အဲ့လူ1000ကျော်နေကျွန်တော်စရွေးတော့1000ကျော်နေစရွေးကျွန်တော်မပါဘူးထင်ပြီးတော့တသွားဆူလိုက်တာအားရဲချိန်ဒီမှာဆိုတော့ပါလာတယ်အဲ့ဒီနေ့ကက
ကျွန်တော်လည်းအဲ့မှတ်တိုင်မှာဟန်တာဒီမှတ်တိုင်မှာဆင်းပြီးတော့မာဒီဖိုးဝင်နေဝင်သွားတော့ဘဝရဲ့အမှတ်တရတခုပါပဲကယ်ရီယာအဲ့ဒီမှာချိန်သွားတယ်เนาะအာကျွန်တော်တို့အဖွဲ့ကတော့ကျွန်တော်စီဇန်2အဖွဲ့ကတော့ကျွန်တော်ဆွေလံမျိုးသိန်းတို့ဖတ်စီရတယ်ပေါ့เนาะဝင်လာရတယ်ဆွေလံမျိုးသိန်းရှိမယ်တော့ကျွန်တော်တို့အကိုကြီးကိုရဲသိန်းအောင်ရှိမယ်ပေါ့เนาะဆိုတော့တို့ကျွန်တော်တို့တုံးရော
cuman cover ni ni orang alam yo, lalu lalu cene, lalu cene tu di mui sura social ni ni buat time ni, cuman cover ni pihon ni yo, subian lah subian mawa, nampai tu mungkin dia tu, bano, mahu sembilan lah orang cuman solo sembilan. Mau sembilan lah orang dah lari thari leader bano, hot tidak mau alat jadu lah. Cuman tu, mana dia orang mihai bo pia, oh time way sura dia time cuman tu, aduh orang cuman tu ngeh dia, now di lupanya sura logo tadi nama ni dia bano, nanti change jauh ni mihai mesti dia, cuman tu wanita ada tu ngeh dia change bano, aje change cuman tu jaya ni. Jangan tu cini elok je jare, amat dia aro, elok tu cini jare ni cini mah, no, jangan amat dia jiji nak kusi ye, tak ku aro jangan nyamadan sura cini mah, nyamadan sura cini mah, jangan nyamadan sura jangan pesuneh type pun gue aro, no, pesuneh type pun tu,
ไอ้ดิไอ้ดิปะซูอ่ะจารย์ดีไซเนอร์6ปะซูสรุปตูจောက်กะลีดิวะลีอะละเสร็จไปแล้วไอ้ปะซูอ่ะอจุจะเนี่ยเปียอจุจะจารย์นี่ก็จารย์ว่าเล่นน่ะเท้ยทาพี่แล้วทะชิ้นมันปี้หยองสู่เลยอ่ะเหรอเนาะตัวทะชิ้นมันไม่อายุจารย์ไม่ใช่หรอกวะเนาะไอ้ดาวจารย์กาไว้อ่ะมั้ยซื้อเนี่ยจารย์ปี้ได้ทีတော့นอกตะชะတော့จารย์อุตส่าห์ทําไม่อ่ะวะสาทําไม่อ่ะได้ ပြဿနာကျွန်တော်တို့တပတ်မှာနှစ်ပုတ်ပြန်ရတယ်နှစ်ပုတ်ကိုကျွန်တော်တို့ဂျုံမတိအောင်ဂျုံမတိရတဲ့အခါမှာကိုနဲ့နည်းနည်းစိမ့်နေတဲ့ခြင်းတွေကိုတိတ်နားမထောင်ပြတဲ့ခြင်းတွေဆိုရင်စာသားရမ်းကျက်စာသားကျက်တယ်ဆိုတာတခြင်းစူရာကျတော့ဟိုစာကျက်တယ်လို့ကျက်လိုက်လို့လည်းမရဘူးเนาะစာကျက်တယ်လို့ကျက်လိုက်ရင်ကျင်းတည်မိတယ်စင်ပေါ်ရောက်မိတယ်ဆိုတော့အဲ့ပြဿနာလေးရှိအောင်ကျွန်တော်ဘာလု
ကျွန်တော်တခြင်းရှိတာကတော့အမှန်တကယ်တော့အိမ်မဆောင်ဟာမပြိုင်ခင်နဲ့ကျွန်တော်ရေးတယ်ပေါ့နော်ရေးဆိုတော့ကျွန်တော်တို့ဘုရားတခြင်းနေကျွန်တော်ရေးတယ်ကျွန်တော်ဒီ ဆက်ရှစ်လောက်ထင်တယ်2018အကုန်လောက်ပေါ့နော်ဆိုတော့ကျွန်တော်အိမ်မဆောင်ပြိုင်ခဲ့တာ2012ဆိုတော့ကြားထဲမှာအချိန်တော်တော်ဟာတော့တာပေါ့နော်ဟုတ်ကဲ့ခုနကတော့ဟိုမာရမနဲ့တွေ့လိုက်ရဆိုတော့အဲလွန်ခဲ့တဲ့17နှစ်ပေါ့နော်17နှစ်ဆိုတော့နည်းနည်းတော့ကြာကျွန်တော်တို့ကဖိုးရီဖြစ်သွားပြီပေါ့နော်30ကျော်ကြီးဖြစ်ကုန်ပြီဆိုတော့ကျွန်တော်အဲ့တော့ပြိုင်တော့နှစ်ဆယ်ပတ်လဲဆိုတော့အဲ့တော
ဟုတ်ကဲ့ဆိုတော့အခုဒီပေါ်မှာကျွန်တော်တို့အပြင်business တွေလောက်ငွေကြေးပြည့်စုံခြင်းမှာပြည့်စုံမယ်ဒါပေမဲ့ကိုလှုပ်ချင်တာနဲ့ကိုလှုပ်နေတာတစ်ချက်တည်းကြာတော့ပြောစရာကောင်းတာမရှိဘူးဟုတ်တယ်ကျွန်တော်ဘဝမှာတော့အဲ့ပြန်ဝယ်တစ်ခုပဲပေါ့ကျွန်တော်တို့အနုပညာရမှတ်တိုင်တစ်ခုရေလို့မဟုတ်ဘူးကျွန်တော်တို့အနုပညာလမ်းကြောင်းမှာစရမယ်စမှတ်တစ်ခုပေါ့နော် ဆမ်းမတစ်ခုလေးဖြစ်တဲ့အခါကျတော့ကျွန်내အရာတော့ကိုနုပညာကိုကိုတိဆောက်ဖို့လို့သွားပြီပေါ့နော်ပြန်ဝဲရှောက်ရှောက်ပြန်နေလို့ကျွန်တော်ဒီနုပညာချက်တာမဟုတ်တော့ဘဲနဲ့ပြန်ဝဲကိုချက်တယ်လို့ဖြစ်သွားမှာလည်းစိတ်ပူတယ်ဟုတ်ကဲ့အဲ့ဒီဆိုင်ဝင်ဒီဆိုင်ဝင်ဒူဒူပဲပေါ့နော်အထူးထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့အားလုံးပဲကျမ်းမာရေးယူဆိုင်ကြပါကျေးဇူးများကြီးတင်ပါတယ်